ပေါ်ပေါ်ပြီးတော့အနန္တရလို့စိတ်တွေပေါ်ပေါ်ပြီးထူခဲ့လာတဲ့ဆိုတော့ရလဟာဒီသဘောထားတွေဒီခံရတဲ့ကြောင့်ဖြစ်တဲ့ဆိုတာကိုလည်းပဲပြောကြည့်ပါလေ။နောက်ပြီးတော့အဝဲခံရမယ့်ကိစ္စတွေပါလို့ဆယ်ပြီးဒီသဘောထားတွေနဲ့အဝဲဆက်တဲ့သွားအောင်ဆောင်ရွက်သွားမယ်ဆိုတာကိုဖြစ်စေကြပါနဲ့။တတူရတော့ဒီနေ့အချိန်တွေပြောရမယ်တပြော။ဒီနေ့ချိန်မှာဆိုသေးတယ်ပဲကျွန်တော်တို့ချိန်တွေဟ
ဒီမိုကရေစီရဲ့နောက်ပြီးတော့ပါ
ကောင်းဆုံးတော်စားမဟုတ်ဒီနေ့နိုင်ငံတော်နဲ့ပတ်သက်တော့ကမ္ဘာနဲ့ပတ်သက်တာတွေကအေဗရာမနိုင်ငံရဲ့မျိုးမြေသဘာမြေနဲ့ကောင်းဆုံးဖြစ်နေပြီဆိုတာကိုနားလည်ဖို့လိုတယ်လို့ပြောနေတယ်။
အဖွဲ့ဝင်များကလည်းပဲမိမိတို့အဖွဲ့ဝင်များကတန်းလက်ရပဲမှာနားလည်သဘောပေါက်ပြီးတော့ဒီရမယ့်ရွေးကောက်ပွဲကြီးစီးတည်တည်ငြိမ်ငြိမ်အေးရသာရောဖြစ်နောက်ဆုံးအမျိုးသားလူဖွဲ့ချုပ်ကြီးစီးမြအားလုံးကိုမဲကိုအပိုင်ချုပ်တည်ပြီးအရင်တော့အစင်လာတိုင်းအောက်ဘဲခံနေသည့်ဖြစ်နေတဲ့အောက်ဘဲကိုအောက်မျိုးသားရနေကြရဖြစ်ပါစေကြောင်းလေးနဲ့သွားသူတို့ကောင်းဖြစ်ဒီလိုဆိုပါတယ်လို့ပြောတယ်။